2020ထူးထူးရွေးကောက်ပွဲမှာရွေးကောက်ပွဲကော်မရှင်ရဲ့လှုပ်ဆောင်ချက်တွေအပေါ်အယုံကြည်မရှိဘူးလို့ဆိုပြီးတော့တထုံမြို့နယ်ကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဝန်ရံသူတွေကပါတီရုံးဝင်အတွင်းမှာဒီကနေ့မနက်ပိုင်းကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။ပါတီဝန်ရံထောက်ခံသူအင်အား25ယောက်ကပြီးခဲ့တဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့လွတ်လပ်တဲ့စုံစမ်းရေးကော်မရှင်ဖွဲ့စည်းပေးဖို့မဲဆင်းဆိုင်ရာအချက်အလက်တွေကိုတရားဝင်ကူးယူခွင့်ရရှိဖို့UEC အနေနဲ့ဥပဒေနဲ့အညီဆောင်ရွက်ပေးဖို့စတဲ့ဖနိုင်းပိုစတာတွေကိုကန်ဆောင်ပြီးတော့ကြွေးကြော်တန်းနေတဲ့အတူဆန္ဒထုတ်ဖော်ခဲ့ကြပါရယ်2020ရွေးကောက်ပွဲအပြီးမှာမွန်ပြည်နယ်အတွင်းရွေးကောက်ပွဲကော်မရှင်နဲ့ပတ်သက်ပြီးတော့ဆန္ဒထုတ်ဖော်မှုတွေကိုတံဖြူစရက်မှုတုံနဲ့တထုံမြို့တွေမှာပြုလုပ်ခဲ့ကြပါရယ်ရှင်